second period ဒီပေါ့ no အဲ့ဒါကြီးစဉ်းစားပြီးတော့ design မှာတထွက်အောင်လုပ်အားအမြီးပုံလေးပေါ့ no အဲ့တော့ငလင်းတန်းခံမှုအတွက်ဆိုရင်ဒီ seismic force ကို resist လုပ်ဖို့အတွက်အခြေခံအကြောင်းတရားကြီးအခြေခံအကြောင်းတိုင်း system က3ခုရှိပါတယ်တဲ့ အဲ့တော့အဓိက basic ကတော့3ခုပဲရှိတယ်အဲ့3ခုပါ no နံပါတ်1က moment resisting frame ပေါ့ no အဲ့တော့ moment နဲ့ resist လုပ်ပြီးတော့သူက ခုခံတဲ့ frame type တွေပေါ့ no သူကဒီ frame တွေက rigid ဖြစ်ပြီးတော့နေရပါပေါ့ no နောက်တစ်ခုက brace frame ပေါ့ အဲ့တော့ brace frame တွေကတော့သူက pin connected ပေါ့ no သူက brace တွေ ထည့်ပြီးတော့သွားရတာပေါ့ no ဒါ brace frame တွေကတော့ steel frame တွေမှာအသုံးများရတယ်ပေါ့ no နံပါတ် 3ကတော့ shear wall တွေပေါ့ no အဲ့တော့ဒီ shear wall တွေဒီ wall တွေနဲ့ပဲသူကတောင့်ပြီးတော့ ခုခံနေပေါ့ no အဲ့တော့ moment frame တွေကတော့သူက moment frame ဆိုတော့သူကနည်းနည်း flexible ဖြစ်တယ် shear wall တွေကတော့ နည်းနည်းလေးဟိုပေါ့ rigid ဖြစ်တယ်တောင့်နေပေါ့ no အဲ့တော့ moment frame တွေကတူက force တွေကို moment frame တွေက force တွေကို bending နေပေါ့ no အဲ့တော့သူတို့ bending ဖြစ်ပြီးတော့သူက ခုခံနေပေါ့ transfer တွေကို force တွေကို transfer လုပ်ပြီးတော့သူကသွားတယ်တဲ့ အဲ့သူရဲ့ deform shape ပုံစံကဒီလိုမျိုးရှိရယ်ပေါ့ no gravity ဆိုရင်သူ gravity အရသူက force တွေ deformation တွေရှိမယ် တကယ် force လာပြီဆိုရင်သူရဲ့ deformation ပုံစံတွေကဒီလိုရှိမယ်ပေါ့ no အဲ့တော့ဒီမှာ frame တွေရဲ့ဒီ moment တွေပေါ့ no သူရဲ့ bending တွေနဲ့သူက ဒီ seismic force တွေ lateral force တွေကိုသူက ခုခံတဲ့ပုံစံပေါ့ no ဒါ moment frame တိစောက်နေတဲ့အပိုင်းပေါ့ no ဒါကတော့ steel moment frame တွေရဲ့ပုံစံပေါ့ no steel moment frame ဒါကတော့ RC moment frame တွေတိစောက်ပြီးတဲ့အချိန်မှာရှိတဲ့အဥစ္စာပေါ့ no နောက်ပြီးတော့ brace frame ပေါ့ no အဲ့တော့ brace frame တွေမှာဆိုရင် type ကြီးရ ဒီမှာ cross brace crossing တွားရရှိမယ် inverted v brace ပေါ့ inverted ဆိုတော့ဖြောင်းမြန်ပေါ့ v ရဲ့ဖြောင်းမြန်ပေါ့ no inverted v free တွေရှိမယ် ပြီးတော့ diagonal brace တွေ type တွေရှိမယ် ပြီးတော့ cross brace ကိုမှာ tension only တွေပေါ့ no tension only ဆိုတာကသူက member ရဲ့ဟို center ဖြစ်တယ်ပေါ့ no သူက compression ကိုခုခံနိုင်သွားမှရှိဘူး tension ပဲရှိရဲ့ပေါ့ ဒါဆိုရင်တော့ tension and bow ပေါ့ no tension နဲ့ compression နှစ်ခုသုံးကိုခုခံနိုင်တဲ့အားပေါ့ no ပြီးတော့ secondary brace frame ရှိမယ်ပေါ့ secondary brace frame ဆိုတာဒီလိုမျိုးသူက inverted v brace လိုမျိုးအလယ်မှာလာပြီးတော့ center မှာကြာဘဲနဲ့သူက center ဖြစ်အောင်ဖန်တီးထားရဲ့ပေါ့ no ဒါက strong region တွေမှာဆိုရင်ဒီလိုမျိုးနီးနေ energy တွေ dissipation ဖြစ်အောင်ပေါ့ no structural fuse region တွေကိုကျွန်တော်တို့ဖန်တီးလို့ရပါတယ် ဒါ secondary brace diagonal ဖြစ်တဲ့ secondary brace frame တွေဖြစ်တယ်ပေါ့ no ဒါ brace frame တွေရဲ့ဒီလက်ရှိရှိနေတဲ့ design တွေပုံတွေပေါ့ no ဒါကတော့ concentric ဖြစ်တဲ့ brace frame တွေရှိမယ် ဒါကတော့ central brace frame တွေဖြစ်မယ်ပေါ့ no အဲ့တော့ brace frame တွေထည့်တယ်ဆိုရင်တော့ သူ့ရဲ့မြေခွင်းမှာတော့ အနောက်ရှက်လေးရှိတယ် architectural requirement ရအပေါက်တွေဖောက်တဲ့နေရာမှာနည်းနည်းလေး တားစီရှိနိုင်တယ်ပေါ့ no ဒါတားနဲ့လောက်တဲ့ a နေမှာလည်းဒီလိုမျိုးခြေတန်းရှိနေမှာလည်းဒါမျိုး brace frame လောက်ပြီးတော့ suspension force ကို resist ဖြစ်အောင်လုပ်လို့ရပါတယ် ဒါ RC tension နဲ့ compression ဖြစ်တဲ့ brace frame တွေပေါ့ နောက်ပြီးတော့ shear wall တွေပေါ့ နော် အဲ့တော့ shear wall တွေကကြတော့ သူက ဘာနဲ့ တူလဲဆိုတော့ vertical span ဖြစ်တဲ့ beam တစ်ချောင်း နဲ့ တူတယ်တဲ့ အဲ့တော့ သူ့ရဲ့ foundation ကနေပြီးတော့ မြေပြင်ကနေရော တွန်းထွက်လာတယ် ဒီဘက်က face ဖြစ်နေတဲ့ သဘောပေါ့ နော် အဲ့တော့ ဒီအပြားပိုင်းက whole body က free ဖြစ်နေတဲ့ အပိုင်းပေါ့ နော် အဲ့တော့ ကျွန်တော်တို့ ပုံမှန် မြင်နေတဲ့ beam တစ်ချောင်းကို ထောင်ကြီးလိုက်ရင် ရတဲ့ သဘောမျိုးပေါ့ နော် အဲ့တော့ vertical ဖြစ်တဲ့ beam တစ်ချောင်း သဘောမျိုးရှိမယ်ပေါ့ အဲ့တော့ ငလင်ကဒီလိုမျိုး force တွေက lateral force တွေဒီလိုလာပြီဆိုရင်ကျွန်တော်က ဘေးရဲ့တွန်းအားတွေပေါ့ နော် အဲ့တော့ဒါကိုကျွန်တော်ကလှည့်ပြီးကြည့်လိုက်တဲ့ဆိုရင် ဘေးနှောင်းမှာအပေါ်နေလာဖိတဲ့ force တွေလိုမျိုးပဲပေါ့ နော် အဲ့တော့သူက band တွေလိုဖြစ်သွားလိမ့်မယ် အဲ့တော့ဒီဘက်က force လာရင်သူတို့ band ဖြစ်သွားမယ်ဆိုရင်ဒီဘက် fiber တွေမှာပေါ့ ဒီဘက်က fiber မှာ tension တွေလာပုံမယ် ဒီဘက် fiber မှာလာပြီးတော့ compression တွေလာပြီးတော့ ပုံမယ်ပေါ့ နော် အဲ့တော့သူ့ရဲ့ဒီ seismic ရဲ့ force ကြောင့်ဒီမှာလာပြီးတော့ shear stress တွေလာပြီးတော့ ပေါ်လိမ့်မယ်တဲ့ အဲ့တော့ဒီဘက်ကနေဒီလိုလာတွန်းမယ်ဆိုတော့ ဒီဘက်ကလာပြီးတော့ဖိတဲ့အားရှိမယ်ပေါ့ ဒီဘက်မှာပိုင်ရှိရယ်ဆိုရင်ဒီဘက်ကပိုင်နေရ
compression ကို ခံ ရ မယ် ရွက် က ပိုင် ဒီ မှာ ဆို ရင် တော့ tension ကြီး ခံ ရ လိမ့် နိုင် မှာ เนาะ အဲ့တော့ အရင် တော့ က ကျွန်တော်က shear wall ကို ခေါ် ခဲ့ တဲ့ ရွေးချက် က ဘာ လဲ ဆို တော့ တဲ့ shear wall တွေ shear wall တွေ ဆို တာ ဒီ wall တွေ က ငနေ လောက် ပြီ ဆို ရင် တော့ တဲ့ သူ က ဟို shear ကြောင့် မို့ fail ဖြစ် သွား တာ အဲ့ ဒီ wall တွေ ထည့် ထား တယ် ဆို ရင် ဒီ မှာ shear ကြောင့် fail ဖြစ် တဲ့ ဥစ္စာ မျိုး shear wall လို့ ခေါ် တာ ပေါ့ เนาะ နောက် ပိုင်း ကြာ ရင် တော့ ကျွန်တော် ရဲ့ ရွေးချက် က ပြောင်း သွား ပြီ အဲ့တော့ shear wall တွေ ထည့် တယ် ဆို တာ က တဲ့ shear failure ကို ရှောင်မြင် လုပ် ထည့် တာ ဖြစ် ပါ တယ် တဲ့ ဒါ shear wall နဲ့ တိစောက် နေ တဲ့ လုပ်ငန်း ဝင် ပေါ့ เนาะ နောက်ပြီးတော့ optimizing the structural architecture configuration ပေါ့ အဲ့တော့ကျွန်တော်က ဒီ configuration တွေက ငနေ အရ ပေါ့ เนาะ seismic အရ ဆိုရင် broad configuration ကောင်း နေ ဆိုတဲ့ ဟာလေး တွေ ကို ကျွန်တော်တို့က စက်ပြီး ဆွေးနွေး မှာ ပေါ့ เนาะ အဲ့တော့ တရားက ကောင်း တဲ့ ဟာ ကို ပြော တာ ပေါ့ အဲ့ တိုင်း တွေ အကုန် လုပ် ရ မယ် လို့ ဆို တဲ့ သဘော မဟုတ် ဘူး ဒါ တွေ အကုန် လိုက်နာ မယ် ဆိုရင် architect က တော့ ကြိုက် မှာ မဟုတ် ဘူး ပေါ့ เนาะ အဲ့တော့ ဒီ ကျွန်တော် ယူတဲ့ reference တွေ နောက်မှာ ရေး ထားတာ ရှိ တယ် ကျွန်တော် ဒီ reference လေး တွေ ကို ဒီမှာ ကဏ္ဍ လေး တွေ နဲ့ ဒီမှာ 8 တို့ 7 တို့ 6 တို့ 5 တို့ ပေါ့ ပြပ ေး ထား တယ် အဲ့တော့ အကျယ် သိ ကျင် နေ ဆို ရင် ကျွန်တော် ဒီမှာ ရှိ တဲ့ number နဲ့ နောက်မှာ ရှိ တဲ့ reference number နဲ့ ယူ လို့ ရ တယ် ပေါ့ เนาะ ခါ ကျွန်တော် လည်း ရေး ပြီး တော့ ထား ပါ ကျွန်တော် ယူ တဲ့ ဟာ တွေ အကုန် လုံး ကတော့ reference book တွေ ကယူ ထား တာ ဖြစ် ပါ တယ် ကျွန်တော် ကိုယ်တိုင် ရေး တဲ့ ဟာ မရှိ တလောက် ပါ ပဲ နော် အဲ့တော့ အဲ့ တွေ အကုန် လုံး ကျွန်တော် credit နောက်မှာ ပေး ထား တယ် ကျွန်တော်တို့က ယူ ရေး ပြီး တော့ ဆို ရင် ပြောရင် moon reference တွေ ပျောက် သွား ပြီ ဆို ရင် ကို ရေး တဲ့ ဟာ ကဟို ပြောရင် ခိုင်လုံမှု ရှိ မရှိ ဆို တာ ကျွန်တော် တို့ မှာ လည်း နည်းနည်း ပြန် ပြီး တော့ စဉ်းစား ရ တဲ့ အနေထား မှာ ရှိ နိုင် တယ် ပေါ့ เนาะ အဲ့တော့ ဒါမျိုး ရေး ထား တော့ ဟို ဒါမျိုး ရေး ထား တော့ ကျွန်တော် တို့ ကိုယ်တိုင် လည်း ပြန် ပြီး တော့ ဒီ ဥစ္စာ moon ရင်း ကို ပြန် ပြီး တော့ ရှာ ကြည့် လို့ ရ တယ်လို့ ပဲ ဒီ နား ထောင် တဲ့ ပုဂ္ဂိုလ် ရေး နေ လဲ ဒါ ကို မှန်မှန် ပေါ့ เนาะ ပြန် လဲ ပြီး တော့ ကြည့် လို့ ရ တယ် နောက် ပြီး တော့ detail ဖတ် ကြည့် နေ ဆို ရင် ဒီ reference တွေ ကို ပြန် ယူ ပြီး တော့ ရှာ ပြီး တော့ ဖတ် ယူ လို့ ရ တာ ပေါ့ เนาะ kinematic က continuous loop path ပေါ့ loop သွားတဲ့ လမ်းကြောင်း က လုံးဝ continuous ဖြစ် နေ တင်တယ် ပေါ့ เนาะ သူက loop သွားဖို့ လမ်းကြောင်း က ဟို ရွှော ရွှူ ရှိ ဒီမှာ ပဲ loop path တွေ က ကောင်းကောင်း မုံမုံ ဖြစ် သွား မယ် ခန္ဓာ ရည် တွေ နဲ မယ် ပေါ့ အဲ့တော့ တနေရာ ထဲမှာ သွား ပြီး တော့ စု ပြီး တော့ strut တွေ က concentration မဖြစ် တော့ ဘူး ပေါ့ เนาะ တနေရာ ထဲမှာ စု ပြီး တော့ ခံစား နေရ ရံ မျိုး တွေ ဖြစ် တော့ ဘူး တဲ့ နောက် တစ်ခု က low height to base ratio ပေါ့ အဲ့တော့ height တွေ လည်း ဟို နဲ ရင် ကောင်း တယ် ပေါ့ ဗျာ low height တွေ လည်း low base ratio ပေါ့ဟိုက် နေမှာ သူက tendency to overturn ကို overturn နေ ရောက်ကြနိုင်လိမ့်မယ်တဲ့ ပြီးတော့ equal flow height ပေါ့ flow height တွေက ညီနေတယ် ဆိုရင် တော့ ပို့ ပြီးတော့ ကောင်းပါတယ်တဲ့ အဲ့တော့ flow height တွေ ညီတယ် ဆိုရင် တော့ column တွေ wall တွေမှာ stiffness တွေက ညီညနိုင်မယ်ပေါ့ အဲ့တော့ ညီညနိုင်မယ် ဆိုရင် တော့ ဘယ်သူ ਆ မှာ ပို့ ပြီးတော့ ထူးထူးခြားခြား ပေါ့ အရင်ကြီး ဟို strut တွေက ပို့ ပြီးတော့ ထမ်း ရတယ် ဆိုတဲ့ ဟာ တော့ မရှိတော့ ပေါ့ နည်း သွား နိုင်တယ် တဲ့ နောက်ပြီး သူ့ ရဲ့ plan ရဲ့ shape တွေက symmetrical ဖြစ်တယ်ဆိုရင်တော့ဒါပိုကောင်းမယ်ပေါ့အဲ့ဆိုရင်တော့ तू ကတောင်းရှင်းနေပါလေမဖြစ်နိုင်ဘူးတဲ့နောက်ပြီးတော့သူ့ရဲ့ axis ပေါ့နော်အဲ့တော့ major axis နှစ်ဖက်လုံးမှာပေါ့နော်ငလင်ကဘယ်ဘက်ကလှုပ်လို့ပေါ့နော် axis ကလှုပ်လို့ wire ကလှုပ်လို့နှစ်ဖက်လုံးမှာတော့ resistance ရှိနေရမယ်ကောင်းနေရမယ်ပေါ့နော်အဲ့လို resistance ကောင်းအောင်ကျွန်တော်တို့ဖန်တီးယူရပါလိမ့်မယ်တဲ့နောက်ပြီးတော့ vertical resistance နေတဲ့ identical ဖြစ်ပြီးတော့လုံးဝကောင်းပါလေတဲ့ तू ကအကြမ်းမှာဒါတနေရာထဲမှာဆိုဟိုပေါ့နော်အရန် weak နဲ့ဖြစ်တဲ့ဟာမျိုးတွေ strength အရန်တနေရာတွေကကောင်းနေဆိုတဲ့ဟာမျိုးတွေရှိတော့ဘူးပေါ့နော်ပြီးတော့သူ့ရဲ့ site တွေ elevation တွေလည်းတဲ့ညီနေရင်တော့ကောင်းမှမှာလေတဲ့အဲ့မှာဒါ strength concentration တွေကျွန်တော်က short ပါသွားမှာဖြစ်ပါလေတဲ့နောက်ပြီးတော့ဒီ bearing ရဲ့ structure ရဲ့ဒီ parameter ပေါ့နော်အပြင် parameter ကနေပြီးတော့ဒီငလင်ကိုခုခံတဲ့ resisting တွေများရင်သူကပို့ပြီးတော့ကောင်းပါလေတဲ့အဲ့ကြတော့သူက torsion နဲ့ resistance တွေကောင်းတယ်ပေါ့နော်နောက်ပိုင်းမှာလည်းဒါပါပါလိမ့်မယ်နော်ဒီမှာကျတော့စာကြီးပဲဆိုတော့တက်ပြီးတော့မရှင်းတာလည်းရှိနိုင်ပါတယ်နောက်ပြီးတော့ short span ပေါ့နော်အဲ့တော့ span length တွေကအရင်ကြီးမများဘူးဆိုရင်တော့သူကပို့ပြီးတော့ကောင်းပါတယ်ပေါ့နော် short span ကောင်းပါတယ်ဒီမှာတခုရှိတာ short span ဆိုတော့သူများနိုင်ငံကပြောတဲ့ short span နဲ့ကျွန်တော်တို့ရှိတာ short span နဲ့ကွာခြားမှုရှိမှထင်တယ်ဘာလို့ဆိုကျွန်တော်ဒီမှာတို့အထက်မြင့်နေတွေ့ရတာဟို10ပီလောက် span လေးတွေ9ပီလောက် span လေးတွေ ਨੇ လောက်ထားရရင်တွေ့ရတယ်ပေါ့เนาะ12ထက်လောက်ဟာ12ထက်15ထက်လောက်စောက်ပြီးတော့12ထက်လောက်10ထက်လောက်စောက်ပြီးတော့သူက9ပီလောက် span လေးတွေ10ပီလောက် span လေး ਨੇ ဟိုဘလူးမဟိုပြောရင်စင်မပြေတဲ့အနေထားတွေရှိရေပေါ့เนาะအဲ့တော့တိုင်မှ9ပီလောက်ရှိမယ်ဆိုရင်ဒီ clear span line ကဘာမှမကြံတော့ဘူးเนาะအဲ့အဲ့လိုမျိုး span line တွေအရင်ကြီးကျင်းနေတယ်ဆိုတဲ့ဟာကြီးကအကွေမှာဘလူးမမကောင်းဘူးပေါ့နော် तू อ่ะအရန်ဟိုလန့်နေရတူသွားမယ်ပေါ့ तू ရဲ့ပို့ပြီးတော့ force တွေอ่ะပို့ပြီးတော့ရောင်းနိုင်တဲ့ဟာတွေရှိတယ်ပေါ့နော်ပြီးတော့ဖွဲ့စည်းပုံရလဲ
architecture requirement in a guide to Lala Nere. Through your short span, the general ကျွန်တော်ပြောတဲ့ချက်ပြီးဆော့စပန်နဲ့မတူဘူးပေါ့နော်။ဆံငါးပြင်းနေဆိုပေမဲ့ပြင်းနေဆိုတဲ့အထက်မှာရှိတဲ့ဟာမျိုးလောက်ပေါ့နော်။ရှော့စပန်ဆိုတာ 6 မီတာလောက်ပါနေဆိုတဲ့ဟာကန်လီလီပါပါတယ်မပါတာပို့ပြီးတော့ဆွဲချရပို့ပြီးတော့ကောင်းနေပေါ့နော်အဲ့ကန်လီလီပါအရင်ရှည်လျားပြီးနေပြီဆိုရင်တော့ဘာဒီကယ်အဆလိုရှင်တွေကိုသူကဟိုအကြောင်းမို့သူကဖေးနိုင်ရည်ရှိပါတယ်ပေါ့နော်ဒါကခုပြောတဲ့အချက်တွေအကုန်လုံးကဟိုကောင်းနေဆိုတာပဲပြောတာဖြစ်ပါတယ်ဒါမဟုတ်ရင်မလုပ်ရဘူးဆိုတာတော့မဟုတ်ဘူးပေါ့နော်ဒါကောင်းတဲ့အချက်တွေကိုပြောတာပေါ့နော်နောက်
the performance of your failure can any la la shield. The configuration irregularity for the buy shield is all right, not just shield. Matic check out strike conservation. The two year Larry winning at the Yarema, Tobi or Susini. No, the Susini is the Macombo. Ruma Tabaro, General Rua, Pinin such a mother, Mamaria Kutialogi as a brother, Kutia mother, a Sesame Force, dear Mamma, the Kuna Kurima, Tobi or Suni, a the Kuna Ku Mamaria, Faith of his one in the behind, Jenny Haria Gongo, two one year Lala Shiebo. ဟိုတူကောင်းတယောက်ကောင်းဆိုတာကျွန်တော်တို့အဖွဲ့အစည်းတွေမှာလည်းမကောင်းလို့ပဲဒီအစားအုပ်မှာလည်းတူတူပဲပေါ့အဖွဲ့အစည်းတွေမှာလည်းတူကောင်းတယောက်ကောင်းမလုပ်နိုင်ဘူးဆိုတဲ့အခါမျိုးမှာဆိုရင်တူကလုံးဝဖြိုးပေးရဖြစ်သွားတယ်အနေထားမျိုးရှိရပေါ့နော်အဲ့လိုပဲဆက်ချမှာဆိုရင်လည်းကျွန်တော်တို့ကတူကောင်းတယောက်ကောင်းနေရမကောင်းဘူးအဲ့တော့အကုန်လုံးကအဲညီညွတ်ညီမျှလောက်ပေါ့နော်ဒါမှမဟုတ်ရင်တ
stress conservation ပေါ့ no? အဲ့တော့ stress conservation ဖြစ်နေတဲ့ဟာမျိုးပေါ့နော်အဲဒီပုံမှာဆိုရင်တော့ဒီမှာအာဒီ column လေးကဒီမှာ wall လေးရှိတယ်ဆိုတော့ဒီမှာလာပြီးတော့ဟို short column လေးလာဖြစ်နေတယ်ပေါ့အဲ့တော့ short column ဆိုတော့ lateral force လာပြီးဆိုတဲ့အခါကျတော့ဒီအောက်က rigid ဖြစ်နေတယ်အဲ့တော့ဒီ net ဒီကရွေ့သွားပြီဆိုပါတော့ဒီ net ဒီကထားပါတော့သုံးလုံးမလောက်ရွေ့သွားပြီဆိုရင်ဒီ column လေးကဒီ net ဒီကသုံးလုံးမရွေ့သွားမှာအဲ့တော့ဒီအကစနက်ပြီလောက်မှာသုံးလုံးမရွေ့တာသူ့တက်ကပြဿနာမပေးပေမဲ့ဒီညာလေးမှာအဲ၃မိလောက်ကလာပြီးတော့သုံးလုံးမရွေ့ရဆိုရင်သူကဟိုသူ့ရဲ့ force ကြီးကလည်းဒီမှာလာပြအများပြီးတော့သူ့ရဲ့ခံနေရလည်းမရှိတော့ဘူးပေါ့နော်အဲ့မှာလာပြီးတော့ failure ဖြစ်နိုင်ရရှိတယ်ပေါ့နော်အဲ့တော့ stress conservation ကိုကျွန်တော်ကရှောင်ကျင်ရတယ်တဲ့အဲ့တော့ irregularity မှာကြတော့ကျွန်တော်တို့ဒီမှာ weak story ဖြစ်တဲ့ဟာတွေကတော့သူကစိုးစိုးဝါဖြစ်တဲ့အနေအထားတွေမှာရှိတယ်ပေါ့နော်အဲ့တော့ဒုတိယဟို irregularity ရဲ့ soju ကတော်ရှင်ပေါ့နော်ပထမက stress conservation ဒုတိယကတော်ရှင်ပေါ့နော်အဲ့တော့ဒီမှာဆိုရင်ငလင်ရဲ့ force တွေကဒီမှာလာပြီးတော့တက်ရောက်တယ်အဲ့တော့ငလင်ကဒီမှာလာတက်ရောက်တယ်ပေါ့နော်အဲ့တော့ဒီအစာအုပ်ကနေပြီးတော့တခါသူ့ရဲ့ဟို lateral stiffness တွေနဲ့ပြန်ပြီးတော့ခုခံတယ်ပေါ့နော်ခုခံတဲ့ခါကျသူ့ရဲ့ဒီ member တွေကဒီမှာဆိုရင်ဆိုပါတော့၄ခုရှိရယ်ပေါ့နော် column ၄ခုရှိရယ်ဆိုရင်အဲ့ column ၄ခုရဲ့ sand type ကဒီအလယ်မှာရှိနေတယ်ဆိုတော့ဒီငလင်ကလာတဲ့ force နဲ့အစာအုပ်ကပြန်ခုခံတဲ့တိုင်းနေရတိုင်းနေရကြာနေဆန်ဖိုက်ဖြစ်နေရပေါ့အဲ့ဆိုရင်ဒီမှာအစာအုပ်ကလဲမသွားဘူးပေါ့နော်အဲ့အဲ့နေရာမှာအစာအုပ်ကဒီလိုမျိုး regular structure မဟုတ်ဘဲနဲ့နော်သူက irregular ပုံစံဖြစ်နေတယ်ပေါ့ irregular ဆိုတာသူ့ရဲ့ geometry ကသူ့ရဲ့ shape ကဖြစ်တာမဟုတ်ဘဲနဲ့သူ့ရဲ့ဒီမှာ stiffness အရာပေါ့နော်ဒီမှာကျတော့ဟို shear weight မှာလာပါလာတယ်ဆိုတော့ဒီဘက်ဒီမှာမပါအောင်ဒီဘက်မှာ column ရှိပြီးရောဒီမှာကျမှ shear weight လာပါတယ်ဆိုတော့အဲ့သူ့ရဲ့ဟိုခုခံတဲ့အားတွေကဒီရှီယာဘောကအရင်ခုကနာဖြစ်တဲ့အတွက်သူနားမှာလာကတ်နေတယ်ဒီအနီရောင်လေးပေါ့အဲ့တော့ sand resistant ကဒီရောက်သွားတယ်ရှီယာဘောရဲ့ချိန်ခွင်ရှာဘက်ကိုလာကတ်သွားတယ်ဒီလောက်မှမရှိတော့ဘူးမရှိတော့ဘူးဆိုတော့ငလင်ကနေပြီးတော့လာပြီးတော့ sand mass မှာလာပြီးတက်ရောက်တယ်ဆိုတဲ့အခါကျတော့ sand resistant နဲ့ sand resistant နဲ့ sand mass နဲ့လာပြီးတော့ကွဲလဲနေတဲ့အခါကျတော့သူ့မှာတော်ရှင်းဆိုပြီးတော့ဒီမှာလာပြီးတော့လဲသွားတယ်ပေါ့နော်ဒါ eccentricity ဖြစ်တဲ့အကြောင်းဖြစ်တာပေါ့အဲ့တော့irregularity ရဲ့ဆိုဂျိုမကောင်းတဲ့အချက်ကနှစ်ချက်ပေါ့နော်နံပါတ်1က stress ရဲ့ conservation ညားတာရဲ့နံပါတ်2ကဟို torsion ဖြစ်တယ်ပေါ့နော် torsion ဖြစ်တယ်ဆိုတာကသူ့ရဲ့ center of mass နဲ့ center of resistance နဲ့မညီတဲ့ဟာပေါ့နော်အရန်ဝေးသွားပြီဆိုရင် torsion ဖြစ်တယ်
Abi, ada jenama apa? Ewa gula pelabih so ye, no. Kau dia belum itu penari bidele, bo, no. Ewa gula dia masalah abu ye, lolo mahabu, cuni ya masalah ya, cuni ya malo, salo ya mia, salo sahun masih sura hamil ye, kau kau pelaya si ye, bo, no. Ratu ya penari itu belum tamat le, so ye, no. Nampak tak? Increase design force, bo. Ada jenama force itu bukan ramah. Pemain regular sahaja tu yang tiada ni force tu, saya lalu jalan tu yang irregular tu yang tiada sejauh ni tu ada sama, senarai bahasa tu pure mabo, no. Kalau blue time news yang blue senarai bahasa tu ada tiga tiga mabo, no. Dah ada generally bo, no. Kalau tu yang design force itu jenuh apa, pobido senarai ramai de. Nampak ni kaca tu apa pobido advance pade di analysis proses jari tu no, tunggu ramai bo, no. Si malu jenuh apa di Ikut orang lain itu force produksian ni jenuh apa namunna piapi thale bo no, ada amiwa, ada amiu jenuh apa ikut orang ni senarai miaro bo no, dynamic lock nazaru amiu jenuh apa tunggu alam bo no, nolinya nazaru jenuh apa tunggu alam bo no, pobido advance piade pobido cengkung ni, pobido expanded piade nazaru produksian ni jenuh apa tunggu pobido piasin ya wali ni le, nama tunggu alor le extreme piade soft story le extreme piade dosi ni imbalance itu jenuh apa high seismic zone mah. Sokongan mah bila boleh, na ada orang penari cima semua kan, na, kalau jenuh di ngalih semua ni high pade di yang sorry, sekarang lu mew, mana lu mew, ham mew ni mah boleh, na, mungkin ada ham mew, ada mew ni ham mew ni mah, so ini jenuh juga, di extreme soft story penari, di sahaja penari, extreme tu cina imbalance penari, so ini jenuh juga sahul mew. ที่เช่นนี้พี่เลยเราลุ่มยาวกว่าไอ้เช่นนี้มาพี่เอาไปจนว่าแผ่นดินบีโร่ไปเราลุ่มยาวเลยบ่เนาะเช่นเราลุ่มยาวมาสิเนาะที่อะไรอะเราอยู่ยาวเลยบ่เศร้าอยู่ยาวเลยบ่เนาะไอ้เราไอ้เช่นนี้เราจะเนาะว่ามาตาทับบุบมาบ่เนาะเราต้องเจอสิเลยบ่เนาะเราโฟสติวปูมีอาบีโอสายลมคายลมคายเมย์ตามมวยเลยอันนั้นเลยเจ้ากูปูบีโร่แอดแวนซ์ชีวิตให้ต้องคายเมย์ตามมวยเลยช่วงนี้อะไรมาส่วนไฮสเปซโซนนี่มาส่วนดีเอ็กซ์ตรีมพีเจคอน
ပေါ့နော်အဲ့တော့ပင်နယ်တီကိုကျွန်တော်ကဒီကုတ်တရားနေပြီးတော့ချမှတ်ပါလိမ့်မယ်တဲ့အဲ့တော့ကုတ်တရားနေဒီလိုမျိုးချမှတ်တယ်ဆိုတာကုတ်ကသူကဟိုပြောရင်ဖြစ်တဲ့ဟာကိုပဲသူကဖော်ပြတာဖြစ်ပြီးတော့သူကကုစားတဲ့နည်းလမ်းတော့မဟုတ်ဘူးပေါ့နော်အဲ့တော့ကိုကဒီဇိုင်နာကပဲကုစားတဲ့နည်းလမ်းကိုပြောရမှာသူကတရောအဖြစ်နေဒီရောအဖြစ်နေပြီလို့ပဲသူကဖော်ပြပေးတာအဲ့ယောဂကကုရမှာကဒီဇို
ရှင်းပေးရမယ်เนาะဒီဇိုင်နာနဲ့ဒီအာကီတက်ကဖြည့်ရှင်းပြီးတော့အသုံးပြုရမယ်ပေါ့เนาะအဲတကယ်လို့မရဘူးဒီဆမ်တန်ဖြစ်နေပြီဆိုရင်တော့ဒါလေးလုတ်ပြီးတော့လုတ်ပါလို့ပြောတယ်ဒါပေမဲ့အဲ့လိုလုတ်တာဖြစ်တဲ့အတွက် regular ထဲတော့ပို့ပြီးတော့ regular အတိုင်းပဲကောင်းတယ်လို့တော့ပြောလို့တော့မရဘူးပေါ့ तू က penalty ပေးတာပေါ့မင်းတရားလုတ်တဲ့အတွက်ဒါလေးတော့လုတ်ရမယ်ဆိုပြီးတော့ तू က penalty ချမှတ်ထားတာပေါ့เนาะအဲ့တော့ irregular တည်းကကျွန်တော်က plan ရှိရယ် vertical irregular ရှိရယ်နှစ်ခုရှိရယ်ပေါ့နော်ဒါကကျွန်တော်က IPC ရပေါ့နော်အခုကျွန်တော်တို့သွားမှာလည်း IPC ကိုပဲဆက်ပြီးတော့သွားအောင်ပါပေါ့နော်အဲ့တော့ plan irregularity ကဘာရှိလဲဆိုတော့တဲ့နံပါတ်1က torsion ရဲ့ irregularity ပေါ့နော်အဲ့တော့သူကခုနကျွန်တော်ပြောတဲ့ပုံစံမျိုးပဲဒီမှာသူ့ရဲ့ဟိုပါပေါ့နော်အဲ sana resistant နေရာဒီ wall နေရာမှာလာပြီးကတ်နေရယ်ဆိုတဲ့အခါမျိုးမှာကြတော့သူကအစာဝလာပြီးတော့တွန်းပြီဆိုရင်သူကဒီလိုလဲထွက်သွားတာပေါ့နော်အဲ့ဒါတော့ရှင်းနေပါပေါ့နော်အဲ့ဒါက extreme ဖြစ်ပြီဆိုရင်တော့ကျွန်တော်တို့ကဒီ high seismic zone ဒီမှာလာပြီးတော့လုပ်လို့မရဘူးတဲ့ extreme မဖြစ်ဘူးဆိုရင်ကျွန်တော်တို့ကဒီ model analysis ကိုတိုးအောင်မယ်ပေါ့နော် model analysis ဆို dynamic ပေါ့နော်အဲ့65 B တဲ့တော့ကြော်လို့မရဘူးတဲ့ SDC DEF မှာဆိုရင်တော့နဲ့သူ့ရဲ့ diaphragm connection ဒီမှာ design လုပ်မယ်ဆိုရင်တော့သူ့ရဲ့ design force တွေကို 25% ကျွန်တော်တို့ကတိုးပြီးတော့ design မှာစဉ်းစားရပါလိမ့်မယ်တဲ့နောက်တစ်ခုကကြတော့ re-entrant corner လို့ခေါ်တယ်ပေါ့နော်အဲ့တော့သူ့ရဲ့ geometry ရ architect ကစပြီးရောရာခရေက L ပုံစံမျိုးဖြစ်နေတယ်ဆိုခဲ့ရင်ဒီ corner ဒီမှာလာပြီးတော့ဟိုပြောရင်ဆိုးရတဲ့ effect ကိုခံစားရတယ်ပေါ့နော်ဒီ corner မှာလာပြီးဖြစ်တယ်ပေါ့နော်အဲ့တော့ corner မှာဖြစ်နိုင်တယ်ပြီးတော့ torsion လည်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့ stress concentration ဖြစ်နိုင်တယ် torsion ဖြစ်နိုင်တယ်ပေါ့နော်အဲ့ဒါဒါဆိုရင်တော့ဒီ diaphragm connection design force ဒီမှာလက်ဆိုင်ငါးရာခိုင်နှုန်းတိုးပြီးတော့စဉ်းစားပြီးတော့အလုပ်လုပ်ပါလို့ပြောတယ်ပေါ့နော်ဒါတော့ diaphragm ကတော့ eccentricity ဖြစ်တယ် diaphragm နဲ့ cut out လုပ်ထားတယ်ပေါ့နော်အဲ့တော့ force တွေလာပြီဆိုရင်ဒီဘက်က resist လုပ်တဲ့ခါကျတော့ तू ကဟို तू force တွေသွားမဲ့လမ်းကြောင်းကပျောက်နေတယ်ပေါ့နော် force တွေကူးဖို့အတွက်လမ်းကြောင်းပျောက်နေတယ်ဒီမှာလာပြီး cut out လုပ်ထားတဲ့အပေါင်းတွေဖြစ်နေတယ်ဆိုတဲ့ခါကျတော့
ဒီမှာလာပြီးတော့ဖေးဖြစ်တဲ့ဟာမျိုးပေါ့နော်ဒါကနော်ဘယ်ရယ်ဖြစ်တဲ့လက်ထက်4ဖြစ်စင်းစစ်ဆန်ပေါ့နော်သူကဒီမှာရှိတ်တွေကရဂူလာမဟုတ်ဘူးပေါ့အေရဂူလာဖြစ်တဲ့ဟာမျိုးပေါ့နော်အဲအေရဂူလာဖြစ်လာပြီဆိုကြတဲ့ဟာမျိုးဖြစ်တဲ့ဆိုရင်တော့တူကကျွန်တော် HD1 ကိုကပြောပြထားတယ်ပေါ့နော်နောက်တစ်ခုကကြတော့သူရှီယာဝေါ်တွေပေါ့ဒီမှာအပေါ်မှာရှီယာဝေါ်တွေရှိတယ်အဲရှီယာဝေါ်တွေကအောက်မှာမပါလာတော့ဘူးเนาะအဲ့တော့ဒီမှာရှီယာဝေါ်တွေက ဒါကတော့ဗာတီကယ်အီရဂူလာတီပေါ့နော်အောက်ထက်တွေကအရင်ရှည်နေတယ်ဆိုတဲ့အခါမျိုးတွေမှာဆိုရင်သူရဲ့စတစ်ဖ်နက်တွေကတိတ်ပြီးတော့အပေါ်ထဲစာရင်နည်းနေရဆိုတဲ့အခါမျိုးမှာကြာရင်ဟိုဆော့ဖ်စတိုရီဖန်ရှင်တွေဝင်နိုင်တယ်ပေါ့နော်အဲ့တော့ဆော့ဖ်စတိုရီဝင်ပြီဆိုရင်တော့ကျွန်တော်တို့ကဒီမော်ဒယ်အနလစ်စစ်တွေကျွန်တော်တို့သုံးပြီးတော့ဖြည့်ရှင်းရမယ်ပေါ့နော် အဲ့တော့ဒီအရဲအစ်စင်းဆော့စတိုရီဆိုရင်တော့ကျွန်တော်ခုနတင်ပြသလိုပဲဟိုက်ဆက်စမစ်ဇုန်တွေမှာဒီအရာတွေကိုကျွန်တော်ကစောက်ခွင့်ရှိပြီပေါ့နော်နောက်တစ်ခုကဝိတ်အီရဂူလာတီပေါ့နော်အဲ့တော့တနည်းအရဲမှာဖလိုးတစ်ခုထဲမှာဝိတ်တွေကပိုနေတဲ့အရမ်းများနေတယ်ဆိုခဲ့ရင်လည်းဟိုစတက်ကွန်ဆန်ထရေးရှင်းတွေကအဲ့တနည်းအရဲမှာဖြစ်ပြီးတော့သွားမယ်ပေါ့အဲ့ဆိုရင်ကျွန်တော်ကပုံမှန်စတက်
ဆိုရင်လည်းကျွန်တော်ကအဲ model analysis တွေကျွန်တော်တုံးပြီးတော့ဖြည့်ရှင်းရမယ်တဲ့နောက်ပြီး in-plane irregularity ပေါ့နော် in-plane မှာဟိုဟာဒီသူ့ရဲ့အဲပြောရရင် resisting ဖြစ်တဲ့ဒီဟာတွေကဟို offset ဖြစ်နေတဲ့ဟာမျိုးပေါ့နော် offset ဖြစ်နေတဲ့ဆိုရင်မှရှိတဲ့ဟာမျိုးတွေပေါ့နော်နောက်တစ်ခုက weak story ပေါ့နော်အဲသူ့ရဲ့ဟို flow by flow မှာရှိတဲ့ဒီခန္ဓာရည်ပေါ့ခန္ဓာရည်ကအရန်တစ်ခုနဲ့တစ်ခုနဲ့အရန်ကွာခြားနေပြီဆိုရင်လည်းတော့ကျွန်တော်က irregularity ဖြစ်တယ်လို့ပြောလို့ရတယ်ပေါ့နော်အဲ့တော့ irregular ဖြစ်တယ်ဆိုတာကျွန်တော်ကဒီ geometry ရတစ်ခုလည်းမဟုတ်ဘူးပေါ့နော် structure ရဒီ calculation ရ structure မှာဖြစ်တဲ့ဟာရလည်းရှိရပေါ့နော်အဲ့တော့အစာအုပ်ရဲ့ပုံစံကြီးတစ်ခုလည်းပုံမှန်မှန်လို့ဒါကျွန်တော်က irregular ဖြစ်တယ်လို့ပြောတာမဟုတ်ဘူးပေါ့နော်အဲသူ့ရဲ့ဟိုအစာအုပ်ရဲ့ stiffness တွေတို့ဘာလို့လှုပ်လှုပ်သွားတဲ့လမ်းကြောင်းတွေတို့အဲ့ဟာတွေကြောင့်မဟုတ်ကြလည်းကျွန်တော်က irregular တဲ့တတ်မှတ်လို့ရတယ်ပေါ့နော်ဒါတော့ IPCE ကနေကျွန်တော်ယူပြီးတော့ပြပေးထားတာပေါ့နော်ဒါ IPCE ကပြောတဲ့ vertical irregularity ပေါ့နော်ခေကျွန်တော်ခုနပြောတဲ့ irregularity တွေကိုကျွန်တော်ကအသေးစိတ်ဒီစိတ်ကနည်းနည်းလေးပေါ့နော်နည်းနည်းလေးဒီစိတ်လေးပြန်ပြီးတော့ဆက်ပြီးတော့သွားလိုက်မှာပေါ့နော်အဲပထမအဦးဆုံးဖြစ်တဲ့ vertical sorry ပါလေ plan ပေါ့နော် horizontal structural irregularity ထဲမှာ torsional irregularity ရှိရပေါ့နော်အဲ torsional ကကြတော့ဒီမှာ lateral force ခုလာပြီးတက်ရောက်ပြီးဆိုရင်တစ်ဖက်ကလည်းရွေးသွားမယ်ဒီဘက်အဆုံးကလည်းရွေးသွားမယ်ပေါ့နော်ရွေးတဲ့ခါကျတော့ဒီဘက်တစ်ဖက်ကတောင့်ပြီးရောဒီဘက်တစ်ဖက်ကနည်းနည်းလေးတူးတဲ့တောင့်နေရဆိုရင်ဒီပြော့တဲ့ဘက်ကပို့ပြီးတော့ရွေးသွားမယ်ပေါ့နော်ရွေးသွားမယ်ဆိုရင်ဒီဘက်ကရွေးတဲ့အရွေဒီဘက်ကရွေးတဲ့အရွေနှစ်ခုရှိရဲဆိုတဲ့နေရာမှာသူရဲ့ average ပေါ့နော် average သူရဲ့ average ထက်ကိုဒီ maximum ကအဆ20ထက်တော့မပိုပါဘူးတဲ့သူကဒီထက်ကိုအဆ20ထက်ပိုပြီးတော့ရွေးသွားပြီဆိုရင်ကျွန်တော်ကအဲ့ဒါက irregular ဖြစ်သွားပြီပေါ့နော် torsional irregular ဖြစ်သွားပြီကျွန်တော်ကပြောလို့ရပါတယ်တဲ့အဲ့တော့ကျွန်တော်ပုံမှန်ဆိုရင်ဒါကို checking ပေးနေကြတယ်ပေါ့နော်အဲ့တော့မဖြစ်အောင်လို့ကျွန်တော်ကဖန်တီးပြီးရောယူကြတယ်ပေါ့နော်အဲတကယ်လို့ဖြစ်သွားပြီဆိုရင်လည်းအဲကိုယ့်ရဲ့ structure ရ like ခံလို့ရတယ်ဆိုရင်တော့နော် penalty ပေးရတဲ့မှာမရှိဘူးပေါ့ဗျာ storm ဖြစ်တဲ့ဆိုမှမရှိဘူးဆိုရင်တော့ irregular ဖြစ်နေပြီဆိုရင်တော့အဲ force ကိုပို့ပြီးတော့ design မှာစဉ်းစားရင်တော့ကုတ်ကအခွင့်ပြုထားတာရှိတယ်ပေါ့နော်အဲ့တော့အဲ့လောက်မှ 20% မဟုတ်ဘဲနဲ့ 40% ထက်ကိုများသွားပြီဆိုရင်ဒီ data maximum က average ရဲ့ 40% ထက်ကိုများသွားပြီဆိုရင်ကျွန်တော်က extreme ဖြစ်တယ်လို့ပြောလို့ရတယ်ဒီလို extreme ဆိုရင်ကျွန်တော်ကဒီဇုံမြင့်တဲ့ဟာတွေပေါ့ SDCEF လာတော့ဒ
ဒီမှာဆိုအဲဂျိုလီပေါ့ရှိနေရတဲ့အဲ့တော့သူရဲ့ဒီငကိုရှိတဲ့လမ်းနေပြီးတော့ဒီဘက်ကိုဆက်သွားတဲ့ဟာဒီကားတဲ့ငကိုတဲ့ကိုဆန်ကားရကန်တော့ပုံများတဲ့ဆိုရင်ဒါကဒီဒီကိစ္စမှာထည့်ရအေဂူလာကိစ္စမှာထည့်ရရဒီဘက်ကလည်းဒီလမ်းကြီးတဲ့ဆန်ကားရကန်လုံးထဲမှာရှိရဆိုရင်တော့ဒါကဝီအန်ဖက်ကော်နာအေဂူလာဖြစ်နေပြီကျွန်တော်ကပြောလို့ရပါတယ်တဲ့နောက်တစ်ခုကဒိုင်ယာဖရမ်
Auga, Alma, Nia, down of you, offset it of you again, you will like it of you. Now the Guga, let your four school, the Sizzle de Sura Osariga, East Direction, Y Direction, Mobine, Direction, Pound on Pinny, so you know that are non perilous system, it will let you pit up with Pulu Yava. Now be your Fatigay Bono, a Fatigay Yazo, eh, Dima, or soft story Pinny, but not a do you a stiff nebble. Stiff neck with Janova, the Chinese Nebula saying that you have deformation mono, and do you have deformation ega, story the Kuga, no, a child the Kuga bono, Kunesa Yaga no bo, no, and the Kunesa Yaga no, our machine is the bo, not she is so you know, all right, now you are the abo don't table. Detail, eh, detail, Kunesa Yaga no, Dodi mo, the don't tell you every bo, a every get 80% our machine am a bo. အဲ့လိုမှမရှိဘူးဆိုရင်ကျွန်တော်ကsoft story ဖြစ်နေပြီတော့ကျွန်တော်ကပြောလို့ရပါတယ်တဲ့အဲ့တော့extreme case ဆိုရင်တော့သူကခုနှစ်ဆက်ရာခိုင်နှုန်းမဟုတ်တော့ဘဲနဲ့60ရာခိုင်နှုန်းဖြစ်သွားပြီတဲ့60ရာခိုင်နှုန်း ရှန်ဂူလိုဟာမြို့မှာဆိုရင်တော့ဝင်လို့ရတယ်ပေါ့နော်နောက်ပြီးတော့ weight irregularity ရဲ့နောက်သူရဲ့ flow မှာရှိတဲ့weight တွေကတဲ့အဲသူကက်ရက်ရှိတဲ့flow ရဲ့weight တွေတဲ့150ရာခိုင်နှုန်းပေါ့နော်90ရာခိုင်နှုန်းပိုနေပြီဆိုခဲ့ရင်တော့ကျွန်တော်ကဒီဟာက weight အရ irregularity geometry irregularity ပေါ့နော် do ye geometry ya so yin tu ga b dash chan ne kai ya shi ye ha ye 130 ya kai nout the kwa ni bi so ga yin no de no dimension ya kwa ni bi so yin no vertical geometry irregularity phit bi lo chan ma pyo lo ya ba de na tu ga in plane discontinuity irregular bo no ra di ma vertical lo ko sorry lateral force ko assist out de synergy ya ဒီ jar တော့ offset ဖြစ်သွားပြီးရောဒီဘက်ရောက်လာပြီဆိုရင်ဒီ case တက်မှာပါသွားမှာပေါ့နော်နောက်တစ်ခုက weight story irregular ပေါ့နော်အဲသူ့ရဲ့ဟို strength ပေါ့နော်အဲ့တော့ story တစ်ခုရဲ့ strength နေရာတဲ့အပေါ်မှာရှိတဲ့ story ရဲ့ strength ရဲ့ 80 ရာခိုင်နှုန်းအောက်မှာရှိမနေရပါဘူးတဲ့နော်ရှိနေရေဆိုရင်တော့ weight story ဖြစ်ပြီလို့ပြောလို့ရတယ်တဲ့အဲ့တော့ 65 ရာခိုင်နှုန်းရဲ့အောက်ရောက်သွားပြီဆိုခဲ့ရင်တော့ကျွန်တော်က extreme case ဖြစ်သွားပြီ extreme case ဆိုရင်တော့ကျွန်တော်တို့ကဒီမှာ strong equation တွေမှာဆိုရင်ခွင့်ပြုလို့မရပါဘူးပေါ့နော်။ဟုတ်ကဲ့ဆက်ပြီးတော့ကျွန်တော်တို့အဲ architecture feature တွေကဘယ်လိုမျိုးအဆောက်အဦးတွေမှာလာပြီးတော့တဲ့ငလင်လောက်ပြီးဆိုရင်တက်ရမှုရှိရဲဆိုတာကျွန်တော်တို့လည်လာအောင်ပေါ့နော်။အဲ့တော့ငလင်လောက်ပြီးဆိုရင်ကျွန်တော်တို့ရဲ့အဆောက်အဦးတွေကအရန်ရှည်ရဲဆိုရင်လည်းမကောင်းဘူး။ Now, do you have the dimension here? She needed Magao. Do you plan Malay? Too large pin here, Magao, no? At the remote, could not know if you get a configuration, if you will get a configuration here, Magao, no? At all, could not be a configuration here, Magao Musuri Hama, or CVS Peter Oxabo, no? Can I not know? Do you are serious with the configuration here by less or a soft story, Peter Hari, your Shia Oria, this corner, Peter Hari,
Biar kuat ni di force ni, sana awal resistant ni, ngelihat lari hari ya, objek yang menyedia kaca lor, dosis pada hari pun, no, nabi awa air sedih tu, ni plus bangun hamil ni pun, no, no, alamiu bo, reaction korang pada hamil ni pun, no, alamiu hari ya, tu ya mian ni pun, no. The soft story, the weak story, the biasa, no, jono ye problem balas tu, orang. Strike on the region pada apa? Kena jenama siapa yang pergi ni? Irregular effect ada di kan nak usir apa no? Strike on the region ni, mana kita dorongnya tu jual apa no? Strike on the region pada kita nak ikut dia. South stories baru tu stiffness ni ni apa no? Tu ya stiffness dia, acah story saya tu yang ni ni tu dia hamil apa no? Weak stories baru tu ya strength ni apa? Tu ya strength ni ya, tu ni kaya siapa story ya strength ni dia yang ni ni tu dia hamil jenama weak story tu jual apa no? Open source story, open source story pada kisah itu, no. Open source story belum nyawa pada lesoror, di apabila di mana step di pada, no, oleh si dia, bapa, apa macam lor, maksudnya di informasi masih usulah kamu mah, or soft story, pinanya si dia, taka di rumah pada soin, mah tawar lor, apa mah luni le, kampoi le, apa mah kapa kini tawar soin, soft story pada, lo jono tampil lo, kau je cari lo, mahu bo. ถ้าเราพินัยนี้พินัยนี้ชีเดชีมีชีสุดแล้วจะใช่นะตัวเช่นมุ่งเนี่ยมาใช่มาบ่เนาะแล้วทุกข้อจะเราอพอร์ตเอสตูรีจะใช่เอาเอสตูรีอะมีนว่าเลยบ่เนาะบ่มาจากเอ็นเซบิลอพิลอยเอาจากเอาจากการจะเดบิวต์ลุงหามีบ่เนาะแล้วถ้าเราปีนี้สลับพิเดสุดเลยหามีมาตัวเองบ่ซอฟต์สตูรีพิจารณาไม่บ่เนาะนับไปดูอพอร์ตเอสตูรีเนี่ยกองเล่นก็เอามาเสร็จมาปาลาบุโสเกินเลยเด้อ soft story เนี่ยยิ่งชีวาเลยเดี๋ยวดีมาซอฟต์สตอรี่พิเศษส่วนใหญ่เป็นเรื่องพิจารณาส่วนใหญ่ฮาร์ดเงินเราพิเศษส่วนใหญ่จังหวะเลยฮาร์ดจะโน้ตจีพี่ยาวาเลยเดี๋ยวดีมาส่วนใหญ่ตัวเอาเท่ากับเจ้าสองตัวพี่เจ้าตัวพี่อ่ะพอเอสชาอีอาสุภาษิตเจ้าตรงนู้นมาเลวอย่าบ้ามันพี่กูกางงูสีดีแต่ไม่เอาเท่ากับจูจีอ่ะเปลี่ยวจ้าตัวพี่ปอนะฟีตัวพี่ปอนะอ่ะพอมาบ้ามันพี่กูเอาเท่าไป ก็วิจูดรูปอยู่บ่เนาะเตะตัวเลยบ่เนาะแต่ถ้าซอฟต์ตัวนี้พี่เตะออกซะบ่เนาะแล้วเอ็นวัดเป็นจุลันส่วนใหญ่แต่ว่าเชิงดีเดียวมีอีพีเด็ดบ่บ่เนาะพอมาวิดีอันมีอาวิเอาก็จะรักษาหน้าพี่พี่ก็ตัวเลยหามอยู่บ่เนาะแล้วที่เบื่อบ่ว่าอาบาสตัวนี้สเต็ปเช่นนี้เลย แต่ถ้าฟูสามีส่วนใหญ่ตัวเราดีมีชีวิตเนี่ยเอาก็ซอฟต์สตอรี่อะยังช่วยตัวเองสุดเลยค่ะที่เนี่ยมาลาบีโอช่วยตัวเองเลยวะเนาะแล้วที่มาลาบีโอกรองสตอรี่เอ็กโคลเนียเซฟเวอร์สลีสตรัทเพียร์บอสตรัทคอนเทนเดอร์ชิมเพียร์ตัวเองวะเนาะแล้วซอฟต์สตอรี่เพียร์บีส่วนใหญ่จะนึกว่าเป็นมีอุปยามีโอคู่ซาลุยาเลยวะเนาะซึ่งเราอยากจะนี่จะนี่ชีเลยวะเนาะแม้แต่การเราด่าเราไอ้นั่นเลยสิโก้จะนึกว่า แต่ในเมื่อในเรื่องที่ต้องพิจารณาในเรื่องที่ต้องพิจารณาตัวอย่างแบบนั้นตัวเด็กขาดจะรอไอ้ใจเราที่มาเอาซอฟต์สตอรี่มาพิจารณาเราส่วนใหญ่เนาะเอาเฉลี่ยก็บริเวณเรื่องสายเนี่ยพอพิจารณาคนในสายเดียร์ชี้ดามอยู่บ่เนาะนับพิจารณาดูจะนึกว่าบริษัทเนี่ยเทปิดอ๋อพิเศษในหามอยู่เลยบ่เนาะตามโมเลยที่มาชี้เอาไว้เทปิดอ๋อซอฟต์สตอรี่ก็เปลี่ยนสมองเลยจะนึกว่าพันธุ์วิทยาจุฬาเลยหามอยู่เลยชี้ในเนี่ยบ่เนาะ แต่เราปกติเสาร์นี่เนาะพี่นายเนี่ยบ่เนาะที่ว่าอินฟิวเนี่ยตัวพี่อะไรบ่เนาะแล้วพี่ว่าดิสคอนนี่เนี่ยพี่เดชียาวอร์เลยบ่เนาะแล้วที่ตาตะเกียชีเดชสาวบ่เนาะออลิฟยูฮอสปิเดสเลยอุตส่าห์มาบ่เนาะแล้วตัวเดียดีมาชียาวอร์เลยอะดิสคอนนี่เนี่ยพี่นี่เนาะที่ปลาตาที่เล็บมาบ่เนาะที่เล็บมาพี่ตัวอะไรบ่เนาะ สำหรับเงินเราพิสูจน์ได้ขาดจากเราดีปลาตาเล็บมาลาบิโอดีมาที่การมุ่งเรียนพิสูจน์ได้สตาร์คอนเทนเดอร์ชิมพิสูจน์ได้บ่เนาะเราดีมาลาบิอัสพิสูจน์ได้บ่เนาะดิสคอนเนียสเนี่ยออฟเซ็ตพิจารณาวอร์ดีบ่เนาะดีวอร์ดีวอร์ดีอะดิสคอนเนียพิจารณาเลยสำหรับที่เบื้องต้นพิจารณาเราดีมาลาบิโออยู่เรียดีมาลาบิโอซูว่าขนาดอะไรปกเมื่อส่วนตัววอร์ดีอยู่ยา นั่นที่เราพูดเนี่ยใช่ไหมบ่เนาะเราพี่ๆๆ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 ๆ
offset ဖြစ်သွားတယ်ပေါ့နော်ဒီမှာ wall တွေက stack ဖြစ်ပြီးတော့လောက်ပတ်တွေကဒီလိုမျိုးခက်ခက်ခက်သွားရတဲ့ဟာမျိုးတွေပေါ့နော်အဲဒီမှာ address ဆိုချင်မှဒီလို discontinuous ဖြစ်တဲ့ wall တွေကြောင့်မို့ပြူသွားတဲ့ structure တွေကဒီမှာရှိပါတယ်ပေါ့နော်အဲ့ဒီလိုမျိုး discontinuous ဖြစ်တဲ့ wall တွေကိုကျွန်တော်တို့ကဘယ်လိုဖြေရှင်းမလဲတဲ့ဘယ်လိုဖြေရှင်းမလဲဆိုရင်တဲ့ကျွန်တော်တို့ဒီ wall ကဒီ wall ပေါ့နော်အောက်မှာမပါလာတော့ဘူးဆိုရင်ဒီ wall မပါလာဘူးဆိုရင်ကျွန်တော်ကအောက်မှာဟို column တွေပေါက်ပြီးတော့ moment frame နဲ့သွားပြီးတော့လုပ်လို့ရမလားပေါ့နော်ဒီမှာ moment frame တွေရှိမယ်ပေါ့ moment frame တွေကကိုစားမလားပေါ့နော်နောက်တစ်ခုကကျတော့ wall အစ်စ်ကိုထပ်ထည့်မယ်ပေါ့နော်အဲ့တော့ဒီ wall ကနေမှဒီအောက်ကရှိတဲ့ wall ကိုတွားပြီးတော့new wall ထည့်ပြီးတော့ဒီကနေဒီကိုတော့ diaphragm တစ်ဆင့်ကူရမှာပေါ့နော်အဲ့တော့ဒီ wall ကနေမှဒီ wall ကိုတွားပြီးတော့ကူလို့ရမယ်ပေါ့နော်နောက်တစ်ခုကကြတော့ဒီမှာ truss နဲ့ပေါ့နော်အဲ့တော့ဒီမှာဒါတော့ cantilever ပုံစံမျိုးကြီးပေါ့ဗျာ architect အကြိုက်ပေါ့အဲ့ဒီမှာတခန်းသာလောက်ပေါ့ပြီးနေဆက်လောက်ကြီး cantilever ဖြစ်သွားတဲ့ဟာမျိုးပေါ့နော်ဘောဝါဝလောက်ကတော့ဒီမှာလာကြလာတယ်ပေါ့နော်အဲ့ကြတဲ့လောက်ကိုပြန်ပြီးတော့ transfer လုပ်ဖို့အတွက်ဆိုရင်တော့ဒီမှာ transfer thrust တွေနဲ့ပြန်ပြီးတော့ဒီဘက်ကိုပြန်ပြီးတော့လောက်တွေကို transfer လုပ်ပြီးတော့ကူပြီးတော့ယူရဲ့နည်းရည်နဲ့ပူစားလို့ရတယ်ပေါ့နော်